အဲ့တော့ကျွန်တော်ဒီ Autodesk Inventor software ထဲမှာအခုလိုမျိုးပေါ့နော်ကျွန်တော်ဒီ view ပို့ကို object ဒီပဲပေါ့နော် vertical အတိုင်းနှစ်ခုထားပြီးတော့ကျွန်တော်တို့ဟိုတောင်းတယ်ပေါ့ဘာအတွက်လဲဆိုတော့တစ်ဖက်မှာပေါ့ကျွန်တော်တို့ဒီ 3D design တစ်ခုကိုဒီ drawing ကိုကြည့်ပြီးတော့ဟိုပုံဆွဲတယ်ပေါ့နော်ဒီဘက်မှာဒါသူ့ရဲ့ drawing ပေါ့နော်အဲဒါကိုကြည့်ပြီးတော့ကျွန်တော်ဒီဘက်ချမ်းမှာတော့ဒီဘက်တစ်ချမ်းမှာသူ့ရဲ့ဒီ object ရဲ့ drawing ပေါ့နော် drawing ပုံကိုဒီဘက်ချမ်းမှာထည့်ပြီးဒီဘက်ချမ်းမှာကျွန်တော် design လုပ်တယ်ပေါ့ဒါမျိုးပေါ့နော်အဲအဲ့လိုမျိုး design လုပ်တဲ့အခါကျွန်တော်ဒီမှာအလွယ်တကူကြည့်လို့ရအောင်ဟိုဘက်ဒီဘက်အလွယ်တကူကြည့်လို့ရအောင်တုံးတယ်တုံးတဲ့အခါမျိုးပါပေါ့နော်ကျွန်တော်ဒီမှာ time vertical time ဆိုပြီးတော့နှစ်ခုခွဲလိုက်တယ်ပေါ့ခွဲပြီးတော့ဒီထဲကိုကျွန်တော်တစ်ဖက်ချမ်းကိုပုံထည့်တယ်ပေါ့နော်ပုံထည့်တယ်တစ်ဖက်ချမ်းမှာတော့ညာဘက်မှာတော့ကျွန်တော်ဒီ drone ဆွဲတယ်ပေါ့နော်ဆိုတော့အဲ့ဒါကိုကျွန်တော်တို့ဘယ်လိုလုပ်မလဲဆိုတော့တစ်ချက်ကျွန်တော်အခုဒီလက်ချာမှာရှင်းပြပါမယ်နော်ဒါကကျွန်တော်ဒီဘက်ဒီ drawing ပုံထည့်ပြီးတော့ဘာလို့ဆွဲတာလဲဆိုတော့ဒီဥစ္စာကို view board နှစ်ခုမခွဲဘဲနဲ့ view board တစ်ခုလည်းထားပြီးတော့ဆွဲလဲရပါတယ်ဒါပေမဲ့ကျွန်တော်ကဘယ်လိုလဲဆိုတော့ဒီပုံကိုဆိုတော့ကျွန်တော်ဖွင့်လိုက်ပိတ်လိုက်လို့ရမှာဆိုလို့ပေါ့နော်ဆိုတော့ဒီမှာကျွန်တော်ဒီပုံလေးတစ်ခုရှင်းမယ်ပေါ့နော်အဲဒါဒီပုံပေါ့ဒီ exercise လုပ်မယ်ပေါ့အဲ့ဒါကိုကျွန်တော်တို့ဒီမှာကြည့်တယ်ကြည့်ပြီးတော့ software ကိုပြန်ဖွင့်ပြီးတော့ဆွဲတယ်အဲ့လိုမျိုးပေါ့နော်ပြီးရင်ကိုလိုချင်တဲ့ dimension ကိုပြန်ကြည့်တယ်ကြည့်ပြီးတော့ dimension ကြည့်ပြီးပြန်ဆွဲအဲ့လိုမျိုးကျွန်တော်ဖွင့်လိုက်ပိတ်လိုက်လောက်ပါမှာအလုပ်ရှုပ်ပါဆိုတော့ကျွန်တော်တို့တစ်ခါတည်းဟိုဘက်ဒီဘက်ပုံထည့်ထားပြီးတော့တစ်ခါတည်းအလိုတကူကြည့်လို့ရအောင်ဆွဲရနေပါနော်ဆိုတော့အဲ့ဒါလေးကိုကျွန်တော်အရှင်းပြပါမယ်အဲ့ကျွန်တော်တို့ခု file new ခေါ်လိုက်မယ်ပါနော် file ခေါ်တဲ့အခါမှာကျွန်တော်ဒီကနေ file new ဆိုပြီးတော့ create a file from the list of templates နော်ဒီဥစ္စာလေးရေးပြီးတော့ဒီမှာကျွန်တော်တို့ဒီ millimeter template ကိုယူလိုက်မယ်နော် .impt ဆိုတာ Inventor path file နော်ဒီမှာ matrix ဆိုရင် matrix english ဆိုရင် english ပေါ့နော်ဒီ english ကကြာ inch နဲ့ပေါ့နော်ပြီးလမ်းမနဲ့သွားတာ matrix ကကြာကျွန်တော် millimeter စနစ်နဲ့သွားရအောင်ပေါ့နော်အဲ့ဒီကကျွန်တော်ဒီမှာဒီကျွန်တော်တို့ဒီမှာ standard file ပေါ့နော် .impt ဆိုတာကတော့ကျွန်တော်ပါလဲဆိုတော့ path file inventor path file နော်ဒီအရှိရနှစ်ခုအရှိမှတ်တဲ့အတွက်အခုကကျွန်တော် standard မှာဒီကျွန်တော် DIN standard ရဲ့ကျွန်တော်ဒီ millimeter standard ရဲ့ဆိုပြီးရှိရပါတော့နော်ဒီမှာကျွန်တော်ဒီအကောင်ယူလိုက်ပါမယ်ဒါပတ်တဲ့အတွက်ပေါ့နော် 2D 3D အတွက်ကျွန်တော်ပြီးရင်ကျွန်တော် create လုပ်လိုက်ပါနော် so order ကကျွန်တော်အကောင်လုံးပိတ်လိုက်မယ်နော်ဒါဒီအကောင်လုံးပိတ်လိုက်အောင်ဒါလေးပါပေးလိုက်မယ်နော်โอเคပြီးရင်ကျွန်တော်တို့စနားအတိုင်းပဲ find and new ဒီကနေ new create ဟုတ်ပြီနော်အဲအဲ့မှာကျွန်တော်တို့ဒီမှာ workspace အခြေကြီးကြပါလိမ့်မယ်ပေါ့နော်ဒါဒီထဲမှာကျွန်တော်တို့ပုံလေးဆွဲလို့ရတာပေါ့အဲ့တော့ကျွန်တော်တို့ခုဘာလုပ်မလဲဆိုတော့ဒီကောင် view ပို့နှစ်ခုခွဲထုတ်ချင်တာနော် view ပို့နှစ်ခုခွဲထုတ်ချင်တာဖြစ်တဲ့အတွက်ကျွန်တော်ဘယ်ထဲကိုသွားမလဲဆိုရင် view တဲ့ကိုတစ်ချက်သွားပြပါနော် view ထဲမှာအဲဒီနေရာလေးမှာကျွန်တော် arrange ဆိုပြီးတော့ပေါ်နေလိုက်မယ်နော် arrange ဆိုပြီးတော့ပေါ်နေလိုက်မယ် vertical time ဆိုပြီးတော့ကျွန်တော်ရွေးလိုက်ရတယ် arrange ဆိုတော့နှိပ်လိုက်ရတယ်နော်တူတူပဲအဲ့တော့ကျွန်တော်ကဟို file နှစ်ခုဖြစ်သွားတာပေါ့နော်ဒီဘက်ချမ်းမှာ file တစ်ခုဒီဘက်ချမ်းမှာ file တစ်ခုနှစ်ခုဖြစ်သွားတယ်ပေါ့နော် okay အဲ့တော့ဒီဘက်ချမ်းမှာ file ကကျွန်တော် file ကိုပြဒီဘက်ချမ်းမှာရှိတဲ့ file ကမရှိသေးဘူးဆိုတော့ကျွန်တော်သူ့ကို path ကိုရွေးလိုက်နော်ဒါလေးပေါ်လာရင် path ဆိုတာလေးအဲ့ဒါ file နှစ်ခုပေါ့နော်ဒီဘက်မှာဆိုတော့ကျွန်တော်တို့ကဘယ်လိုပုံစံလဲဆိုတော့ file တစ်ခုထဲမှာမဟုတ်ဘဲနဲ့ file နှစ်ခုဖြစ်သွားရပေါ့ဆိုတော့ဒီဘက်က path 4ဆိုတဲ့နာမည်နဲ့ပေါ့နော်လက်ရှိကျွန်တော်တို့ယူထားဒီဘက်မှာကျတော့ path 5ဆိုတဲ့နာမည်နဲ့ဒီနှစ်ခုကကျွန်တော်ဘာမှတော့မဆိုင်ဘူးပေါ့နော်ဒီ file တစ်ခုထဲမှာဝင်နေတာမျိုးမဟုတ်ဘူးဆိုတော့ file နှစ်ခုကိုကျွန်တော်တို့က Beijing Cat ရှင်းထားပြီးတဲ့ပုံစံမျိုးဖြစ်သွားတာပေါ့နော်အဲ့တော့ကျွန်တော်ဒီဘက်တစ်ချမ်းမှာထည့်လိုက်ရဒီဘက်ချမ်းမှာထည့်လိုက်ရကျွန်တော်ပုံimage ပေါ့နော် sketch image ကိုကျွန်တော်ဒီဘက်မှာထည့်မယ်ပေါ့အဲဆိုတော့ကျွန်တော်ဒီမှာ sketch tail ကိုတစ်ချက်ဝင်လာပြီပေါ့နော်ဒီဘက် channel ကိုဒီဘက် channel မှာရှိတဲ့အဲ view board တွေကိုကျွန်တော် click တစ်ချက်နှိပ်ပြီးတာနှိပ်ပြီးတော့ကျွန်တော်ဒီဘက် sketch tail ကအဲကျွန်တော် 2D sketch ကိုကျွန်တော်ရေးထားပြီပေါ့နော်ရေးထားပြီးတော့ jacket plane ကျွန်တော်ယူလို့ရပါတယ်နော်အဲကျွန်တော်ဒီ plane ကို xy plane ကိုယူလိုက်မယ်ယူပြီးတော့ကျွန်တော်ဒီထဲမှာဘယ်မှာရှိလဲ sketch tail ကကျွန်တော်ဒီဘက် channel မှာညာဘက် channel လေးမှာ image ဆိုတာလေးရှိရနော် insert image
SS image ကိုယူပြီးတော့ကျွန်တော်တို့ဒီမှာဆွဲမဲ့ပုံတစ်ခုကိုဝါနာကြည့်ပြီးဆွဲမဲ့ပုံတစ်ခုကိုဆက်လက်ပေးပါဆက်လက်ပေးပြီးအဲ့ဒီမှာဒါလည်းကျွန်တော်တို့တမ်းပြီးတော့ရောက်တာမဟုတ်ဘူးနော်ဒီမှာကျွန်တော်တို့ဘာလို့ရှိလဲဆိုတော့ဒီမှာစပေါ်ကျွန်တော်တို့ကဒီပုံဒီတိုင်းရိုက်မရှိတဲ့ location တခုမှာရောက်သွားပြီဆိုရင်အဲ့ဒီပုံညကျွန်တော်တို့ထည့်မဲ့ပုံ ချပြီးတော့ကျွန်တော်တို့သူရဲ့ပုံရဲ့ ดามิดีเทมมาတော့သူอ่ะเนี่ยဒီအရေးကြီးပါတယ်ပေါ့ဆိုတော့သူ့ကိုကျွန်တော်တို့ဟိုမှာပုံကအကြည့်ဆိုရင်တော့သူဒီဟာ The origin of my sketch right sketch ရဲ့အောက်ကပလတ်လေးကိုနှိပ်ပြီးတော့ဒီမှာ image ဆိုတာလေးရှိတယ်အဲ့ဒါကိုထောက်ပြီး right click ကျွန်တော်ပြင် ဟုတ်တယ်လူမျိုးတွေဖြစ်မှာဆိုရင်တော့ကျွန်တော်အစင်မပြေဘူးကွာနော်ကြည်ရတာအဲ့ဒါအကယ်၍ပုံမှန် resolution ကောင်းပြီးတော့ဟိုတော့ဒီပြောမယ်ဆိုရင် ဒီ view ပို့တယ်မှာကျွန်တော်တို့3D modeling လောက်မှာဖြစ်တဲ့အတွက်ပုံစံမှာဖြစ်တဲ့အတွက်သူ့အတွက်တော့နည်းနည်းစပီတော့နည်းနည်းတော့ကျေနော်ပို့ကောင်းတာပေါ့နော်ဆိုတော့ပုံကိုကျွန်တော်တို့မြင်လို့ရမယ့်အနေအထားတစ်ခုမှာထားပြီးဆိုရင်သူ့ကျွန်တော်ဒီဟာလေးဒီဟာလေးကိုပေါ့နော်ကင်ပြီးတော့ဒီလောက်လောက်ကိုကျွန်တော်သုံးချိုးနှစ်ချိုးစာတော့ချုပ်နိုင်ပါနော်ချုပ်မိပြီကိုကြည့်မဲ့ view တစ်ခုတော့ဒီဘက်မှာလည်း
new speech about okay not as in general diploma drawing several that general speech in a jay by one as in debatable general glitch on them debatable glitch on your general bone sweater yaw in a great debug up you a choke yachting as in debatable general to champion on a yaw in a deba bone general team and time machine in team on a temporary lobby yaw debatable glitch up chapio general bonsai wood general ma to discuss the early summary of the to is both are a bomb and I'm a general tom of Japan scarce going like you being general tomorrow isometric view to a plane don't move on to you kind of limit a swan plane now why is that plane now that explain us as you wanna not go out our isometric view home new you line general isometric view tomorrow top view home genuine isometric view front view home genuine isometric view being to a right view sadly one d
ဒီရာနဲ့ပဲကျွန်တော်ဒီ view နဲ့ပဲအလုပ်လုပ်သွားမှာဖြစ်ပါတယ်အဲ့တော့အခုကျွန်တော်ပြောသွားတာကဒီ image တွေကိုပုံထည့်ပြီးတော့ဒီဘက်ဟိုဘက်ဒီဘက်ကြည့်ပြီးတော့အလွယ်တကူပုံဆွဲလို့ရအောင်ပြောသွားတာပေါ့နော်နောက်ပိုင်း exercise တွေမှာလည်းဒီကျွန်တော်ဒီ method နဲ့ပဲဒီနီလန်းအတိုင်းပဲကျွန်တော်တို့ဟိုဆွဲပြသွားမှာဖြစ်ပါတယ်ပေါ့နော် screen ကိုတခုတည်းအကျယ်ကြီးယူမသုံးတော့ပဲလေဒီလိုမျိုးပေါ့နော်သုံးချိုးနှစ်ချိုးစာလာပါတော့။အဲနှစ်ချိုးတစ်ချိုးစာလာပါပြောမယ်ဆိုရင်ဒက်ကောင်ကဒီဘက်မှာရှိတဲ့ပုံကဒီတဝက်ဆိုရင်ဒါသူရဲ့နှစ်စာလောက်ကျွန်တော်ယူလိုက်ပြီးတော့ဒီဘက်မှာ 3D model ဆွဲပြသွားမှာဖြစ်ပါတယ်နော်။ Okay နောက်ထပ် lecture တွေမှာဆက်ပြီးနေလာပါနော်။